မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြူတီဟာရဲ့အရေးမပါတာတွေကိုဖယ်ထုတ်ပါဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားမှာပါဒီနေ့ဓမ္မစကြာနေ့မှာဥပုပ်စောင့်ဖြစ်ကြတယ်ဆိုရင်အခုစာကိုဖတ်ရချိန်မှာအတော်လေးပိုက်စာနေကြလောက်ပြီပေါ့ဒီခံပြီးတော့နောက်နေ့အာယုံတက်ချိန်အထိစောင့်ထိန်နိုင်ရင်တော့ငါလှုပ်လိုက်နိုင်ပြီဆိုတဲ့ခံစားချက်မျိုးရပါလိမ့်မယ်အရာတပိုကောင်းတာကတော့နေ့စဉ်ဘဝမှာပါကျင့်သုံးဖို့ပါကျွန်တော်ကိုယ်တိုင်လည်းတပတ်တည်းရဲ့ဥပုံစောင့်နေကြဆိုတော့တွေးမိပါလေငါနေ့တိုင်းကဒီလိုနေနိုင်ရင်အလုပ်တွေအတော်ပြီးမှာပဲဆိုပြီးတော့ပေါ့အဲ့ဒီရက်ဆိုဆိုရှယ်မီဒီယာမသုံးသလောက်ပါပဲရုပ်ရှင်မကြည့်ဘူးတခြင်းနားမထောင်ဘူးပွန့်ပွန့်လင်းလင်းပြောရရင်အပြမစရိယာကိုလည်းစောင့်ထင်းရတာမို့စိတ်ကအဲ့ဒီဘက်ကိုမရောက်တော့ဘူးဆက်ရှိရောက်စုပြီးမှကြီးရမှာတွေလည်းမကြီးဖြစ်တော့ဘူးပေါ့ဒီတော့တနေကုန်အကျိုးရှိတာတွေကြီးပဲလုပ်ဖြစ်တာပေါ့ဒါတောင်ကျွန်တော်ရဲ့လက်ရှိလူငယ်မှုပုံစံကဥပုပ်စောင့်နေရက်နဲ့တိတ်မကွာဘူးပြောရမယ်ညသာမစားဘူးအဲ့ရင်လဲအိမ်မာတော့ငါလိုစိန်ခံမနေဘူးအဲကွန်လည်းမဖွင့်ဘူးအစ်စ်တိုးလာတဲ့တိလ၃ခုမှာနှစ်ခုကနေ့စဉ်နေ့တိုင်းလုပ်ဖြစ်တယ်လို့ဖြစ်နေတာပေါ့ကွာရာကတော့အပြမစရိယာရဲ့နိစ္စဂီတဝါဒိတရဲ့တတိလက်လွတ်နေတာနဲ့ဥပုပ်ယူထားရင်တော့တက်နိုင်သမျှတတိကတ်နေတာရဲ့ဒါပဲกว่าပါတယ်ဒါတော့မှအလုတ်ပြင်းများမှုချင်းကတခြားစီပါပဲပုထုဇဉ်ဆိုတော့အမြဲတမ်းအဲ့ဒီလိုမနေနိုင်ဘူးပေါ့လေသို့တော့ရှော့ချနိုင်နေလေကောင်းလေလေပါပဲအချင်းစီမံခံခွဲမှုကိုရိုးရိုးရှင်းရှင်းပြောပါဆိုရင်အရေးကြီးတာတွေလုံနိုင်ဖို့အတွက်အရေးမကြီးကြရတွေကိုငင်းဆုံနိုင်ခြင်းဖယ်ထုတ်ပြစ်နိုင်ခြင်းပါပဲအားလုံးဟာ24နာရီညီတို့ညီမရကြတာပဲလေအဲ့ဒါကိုအလုံးမဟုတ်တဲ့နေရာတွေမှာများများသုံးမိနေမယ်ဆိုရင်အဲ့ဒါဟာအချိန်ဖြုံးနေတာပါပဲဘဝဆိုတာအချိန်တွေနဲ့တိဆောက်ထားတာမို့ဘဝကိုဖြုံးတီးပြစ်နေတာနဲ့လေတူပါတယ်ဒီနေ့ခေတ်ဆိုရင်ဆွဲဆောင်မှုတွေကတိတ်များပါတယ်အစာစာအဝယ်စာအသုံးဆောင်လေစရာပတ်စရာတွေစုံနေတာပါပဲစကင်ကဲလုပ်ဖို့အပြင်သွားရင်မိတ်ကပ်ပြင်ဖို့အဝယ်စာရွေးဖို့သပင်လက်သေးအလှဆင်ဖို့စသဖြင့်စသဖြင့်ကိုချက်ရင်ချက်တလောက်အများကြီးရှိပါတယ်ဒါတွေနဲ့တင်တနည်းတနည်းကုန်နေရတဲ့အချိန်တွေမနှဲပါဘူးအားမရသေးလို့အလှပစည်းကမ်းတွေသွားရင်လည်းငွေပါကုန်ပါအောင်မယ်ဒီလိုပြောလို့ဖြစ်တယ်လို့နေရမယ်တော့မဟုတ်ပါဘူးနော်ကိုယ့်ရဲ့အလုတ်ကိုင်းတွားရတဲ့နေရာပေါ်မူတည်ပြီးတော့တင့်တော်တဲ့ပုံမှန်တွင်ပြင်တော့ရှိရမှာပေါ့ကိုစိတ်နဲ့ကိုပိုက်ဆံနဲ့ကိုလှုပ်တာလေပြဿနာမရှိပါဘူးသို့တော့လိုတာထက်ပိုနေရင်တော့အချိန်ကုန်ရမယ်ဆိုတာအသေးချပါပဲတရားစခန်းဝင်ဘူးသူတွေဆိုရင်တော့တိမှာပါဘာမှမလိမ့်မကြံပဲနေရတော့မလွတ်မလပ်ဘူးမပေါ်ပါဘူးလားအချိန်ကုန်မတတ်တာဘူးလားless is most ora အဲ့ဒါပါပဲအရင်ပါတဲ့အပူစာတာတွေကိုဖယ်ထုတ်လိုက်တဲ့အခါမှာအရေးပါတာတွေကိုပိုလုံးဖြစ်လာတယ်အစာမစားတော့ညသာအစီရင်ရပကံတွေစေးကြောရတာတတ်တာသွားတယ်ဘိုက်မလေးတဲ့အတွက်အိမ်မငိုက်တော့ဘူးအကျိုးရှိတာတွေပိုလုံးနိုင်တယ်ကျန်းမာရေးနဲ့လည်းညီညွတ်တယ်လူတာထက်ပိုပြီးအလှမပြင်းတော့အချိန်ကုန်တတ်တာလေကိုကိုကိုတက်မှတ်တာလေနေသွားတယ်ရိုးရိုးရှင်းရှင်းအိတ်တော့အိတ်ရတဲ့အပြင်းတက်မနေတော့ဘဲနဲ့နိုးတာနဲ့ထားနိုင်နေလလန်ဆန်ဆန်လေးရှိလာတယ်။ရုပ်ရှင်ကြည့်တာတချင်နားထောင်တာဆိုရှယ်မီဒီယာသုံးတာတွေရော့သွားတော့အချိန်ပိုထွက်လာတာပေါ့။စိတ်ကိုပူလောင်နောက်ကြည့်စေတာတွေတက်မတ်စေတာတွေနေသွားတယ်။စိတ်အေးချမ်းမှုရတယ်။ဒါဟာဥပုပ်ဆောင်ခြင်းရဲ့ချက်ချင်းလငင်ရတဲ့အကျိုးကျေးဇူးတွေပါပဲ။ရိုးရှင်းစွာနေတတ်သွားတယ်။အမြင်အကြာအထည်အတွေ့ဒီလိုကာမဂုဏ်အာယုံတွေမှာရင်မူးမေ့လျော့နေတာနေသွားစေတယ်။ဒါကြောင့်အခုလိုအခါကြီးရကြီးမှာကုသိုလ်ရဖို့ဥပုပ်စောင့်ညတာလေကောင်းပါလေ။နေ့စဉ်ဘဝမှာပါလုံနိုင်ရင်တော့ပိုကောင်းပါမယ်။ညသာမစားဘဲနေကြည့်ပါ။ပိတ်မသွားတော့ပေါ်ပါမသွားတော့ကျွန်တော်ကိုပြောချင်နိုင်ပြောပါ။ social media ရှော့တုံးကြည့်အချိန်ကုန်တက်တာပြီးစိတ်တွေပိုပြီးတော့အစဉ်ပြေလာစေရမယ်။ဝန်တီအရေတိုင်းဆိုတဲ့လိုမျိုးကိုအခုလုပ်နေတဲ့အလုပ်ကိုတတိလေးကအာယုံစူးစိုက်ပြီးတော့လုပ်ကြည့်ပါအ
အတိတ်ကိုတွေးပြီးပူလောင်နေတာတွေအနာဂတ်ကိုတွေးပြီးတော့ပူပန်နေတာတွေဟာတက်တာသွားပါမယ်လုပ်တဲ့အလုပ်တွေလည်း quality ပိုကောင်းလာပါလိမ့်မယ်ငါးပါးသီလစောင့်နေဆိုတာကို့ကြောင့်သူတစ်ပါးမထိခိုက်အောင်နေထိုင်ခြင်းဖြစ်လို့မဟာဒါနလို့ဗုဒ္ဓကပြောပါတယ်ရှစ်ပါးသီလကတော့စိတ်တွေစင်ကြယ်ဖို့ရိုရှင်းစွာနေထိုင်ဖို့ရည်ရွယ်တာဖြစ်ပါတယ်စဉ်းစားကြည့်လေကိုယ်တယောက်ညတာမစားတာရုပ်ရှင်မကြည့်တာခန်းခန်းနာနာမအိပ်တာဘဲကဘာကဘသူများအကျိုးရှိသွားလို့လေအဓိကကကိုယ့်ကိုယ်ကိုရိုးရှင်းစွာနေတတ်အောင်လုပ်ခိုင်းတာပါဒါကြောင့်အခါကြီးရကြီးမှာစောင့်နာတဲ့နေ့စဉ်ဘဝတည်းမှာပါတက်နိုင်တဲ့လောက်ဆွဲယူကျင့်သုံးနိုင်လေအကျိုးရှိလေလေပါပဲဘဝမှာအရေးပါတာတွေလုပ်ပြီးအကျိုးရှိရှိနေထိုင်သွားခြင်းနဲ့ဆိုရင်အရေးမပါတာတွေကိုဖယ်ထုတ်ပြဖို့တော့လိုအပ်ပါလိမ့်မယ်ဟုတ်ကဲ့ဒါကတော့ဆရာဖြူတီဟာရဲ့အရေးမပါတာတွေကိုဖယ်ထုတ်ပါဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်သွားမှုကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်နောက်နေ့ညမှာလည်းကောင်းမွန်တဲ့စာကစုတွေရှာဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီအဆောင်ပါလေးကိုချိန်နဲ့တက်တဲ့ဆိုရင် LINE နဲ့ share လုပ်ပေးနိုင်ပါတယ်အဆုံးထိနောက်ထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ